ရောက်ခဲ့ပေမေအထိတ်ဟောင်းများကတော့ဖြေတော့မပြေလို့မြေရင်မြေခပြီးမို့ဆွေတသာသာကျွေးစမရွှင်မေကျွေးစုတဲ့ချီကွဲဝမ်းနေရပုံတွေယနေ့တဲ့တိုင်အချီမမေ့ရနိုင်ပါပဲအာဇာနည်ကောင်းဆောင်ကြီးတွေအာဇာနည်ကောင်းဆောင်ကြီးတွေကောင်းရာသူကတိရောက်ရှိကြပြီဒီကဗျာနိစာခွေရေကတွေးရှုအလေးပြူပါတယ်လေ